ပြန်မှန်ရင်ကျွန်တော်တို့အခုအပတ်စဉ်အစီအစဉ်တွေစတင်ကြတော့မှာဆိုတော့ဦးဆုံးပထမနိုင်ငံကြီးနဲ့ယနေ့လူငယ်ခန္ဓာကိုစကြကြအောင်ခင်ဗျာ။ကောင်းပါပြီရှင်။ဒီမှာစောင်းမရှင်ကိုမျိုးရန်အောင်တင်းတင်ပြနေတာပါ။ဒီတစ်ပတ်မှာတော့မတမာမှုတွေနဲ့ပြီးဆုံးသွားတဲ့ရွေးကောက်ပွဲပေါ်မြန်မာလူငယ်တွေရဲ့သဘောထားအမြင်ကိုပြောပြမှာပါရှင်။ဟုတ်ဆရာကြီးအောင်။ ပါတီစုအခြေရေးကောင်ကွယ်ကျင်းပကျင်းပပြီးကျန်းမာရေးပါတီရဲ့အရှုံးမဆုံးနိုင်မှုကိုပြည်သူတွေမျှဝေခြင်းမြင်တွေ့နေရပြီးဆောင်ရွက်ပေါ်မှာအနိုင်ရရှိသွားတာကိုလည်းအံ့အသင့်ပွဲမြင်တွေ့နေရပါတယ်။ကျွန်တော်တို့ရေးကောက်ပွဲမှာအရှုံးကျင်းကအနိုင်တစ်ချို့ကိုမြင်တွေ့ရပါတယ်။အကြီးကအနိုင်ရတဲ့အချက်တွေကတော့သင်္ခါရီကွန်မြူနတီပါတီကိုဒီလိုကြီးအလုံးကလုံးဝမကျေကွပ်စွာတတိယမြင်ခြင်းနဲ
ဒီမှာရှိခဲ့ကျောင်းသားတွေရဲ့အမျိုးသားဒီမိုကရေစီပါတီတွေတက်တာလူငယ်တွေများစွာဥက္ကဋ္ဌကိုညှိနှိုင်းပါတယ်။ဒီမှာရှိခဲ့ကျောင်းသားတွေရဲ့အမျိုးသားဒီမိုကရေစီရည်စွယ်ပါတီအောင်နိုင်ရေးလှုပ်ရှားမှုဟာကျင့်နေရသူအလုံးအတွက်အားရစရာပါ။ဒီမှာရှိခဲ့ကလူငယ်တွေကိုနိုင်ငံချင်းနဲ့ဖြည့်ဖြည့်ပေးတဲ့ပုံစံကလော့စနစ်ကြပါတယ်။ဒါပေမဲ့လူငယ်တွေကိုနိုင်ငံရေးပြည်သူတွေပဲသိပေးန
ဒီကောက်ပွဲကိုတပိတ်မဟုတ်ကျွန်တော်အင်အားစုပါဒီကိုဝေဖန်ဆက်ဆက်နေခဲ့တယ်မယ်ဒီကောက်ပွဲစီဆောင်ရွက်ဆောင်ရွက်ခါအမျိုးသားဒီမိုကရေစီအင်အားစုပါဒီကအနိုင်ရပြီမယ်နေနေမေကောက်မှုတွေကျူးကျင်မှုတွေနဲ့ဆက်ရွက်ပွဲပါဒီကိုရှုံးရရပြန်ပေါ်ကျင်းနေဖြစ်ပြီးအမျိုးသားဒီမိုကရေစီအင်အားစုပါဒီတက်တာဘာဝင်ပြောဆိုခဲ့ကြပါတယ်ဒါဟာဒီမိုကရေစီအင်အားစုတွေညှိနှုံးမှုကိုပြသနို
ကျွန်တော်ရင်းအားသူ့ရဲ့ကျူးကန်းမှုကအတိမမပြုလို့မရပါဘူးအတက်လက်ဆက်ဝန်ကျင်လုပ်ငန်းလေးချောင်းဝင်နေဒီမှာအကြည့်စင်လူငယ်တွေဟာရှိတော့ဘွယ်မဲတဲ့စီးရုံးကျင်မှာတောင်းရခဲ့ပါတယ်ရှိတော့ဘွယ်တောင်းကြည့်နေရင်မှာတောင်းရခဲ့ပါတယ်စစ်ဆိုးရရင်ရှိတော့ဘွယ်တမမှုကြီးကိုမြန်မာပြည်ရင်းတွေးရတဲ့အခါအဲ့လူငယ်တွေဟာတော်လေးဝန်နေကြီးခွဲကြပါတယ်စစ်ဆိုးရရင်ဥပဒေဆောင်ရေးလု
ဒီလိုနဲ့တစ်ချက်ချင်းဒီမှုကြီးစားပြီးတော်ရရင်နိုင်ငံရေးကိစ္စကိုချီးရှင်းရမှာပါအခုလက်ရှိစစ်ဆေးရရင်ဒုဆောင်ချက်တွေကိုချီးဆင်းမှုအခြေရပါသေးတယ်ဒီမိုကရေစီအကြောင်းလေးကိုတကယ်စစ်တမ်းရှိရှိစတင်ခဲ့ရင်လူငယ်တွေရဲ့အကြံမှုကိုလက်ရှိစစ်ဆေးရနေနဲ့ရရှိမှာပါလူငယ်တွေဟာတကယ်ဒီမိုကရေစီအကြောင်းလဲအတွက်ရှိနေကြပါပြီအဲ့ဒီလူငယ်တွေရဲ့ပြောင်းလဲခြင်းတရားတွေကို
အကျိုးကြီးရဲ့တော်ပြန်နိုင်ဖို့လိုအပ်ပါတယ်လို့ဆိုပြရစေ။ကျေးဇူးတင်ပါတယ်။ကျွန်တော်မျိုးရံအောင်တိန်ပါ။